ုံခွက်ထက်မချုပ်ပဲနဲ့တချဲတော့ရင်းအောင်ကြွားဖို့ဆိုရင်ဓာတ်တွေကိုထည့်ပေးရမှာပေါ့နော်ဒီမှာဓာတ်တွေဘယ်နေရာမှာထည့်ပေးရမလဲဆိုတာဒီချဲကလက်မအနေနဲ့အရင်ဆုံးပြောပြပေးမယ်နော်အားလုံးဒီချဲနဲ့တူတူကြည့်ကြည့်ကြရအောင်ဒီချဲတို့ဒီမှာဆိုရင်ဒါက BB ပေါ့နော်ဒီနေရာလေးက BB မှတ်ဒါဒီချဲတို့ကမူလကိုဆွဲနေကြပတ်တယ်ခါတော့ပေါ့နော်ခါတော့ကဒီတီချေတို့ကသူ့ကိုတည်းဒီခါတော့ကြီးရှိရဲဒီမှာအဆုံးကပြပြမတ်ရှိရဲအမှတီချေတို့ကဒီမှာမြင်းတစ်ချောင်းဆွဲပေးမယ်နော်တဲ့မြင်းတစ်ချောင်းလေးဆွဲပေးလိုက်မယ်ဤကမှာဒီတီချေတို့ကဒီမှာတလမလေးမှတ်ပေးလိုက်ပါဘောနော်တလမမှတ်ပေးပြီးတော့ဒီတဲ့ဆွဲရတဲ့မြင်းကနေဒီဘက်ကောက40အပေါ်40အောက်40ပေါ့နော်တီချေတို့ကမှဆွဲပေးလိုက်မယ်သူ့ကိုဘေးတော့ထည့်ပေးရမှာဘောနော်မဖြစ်မနေဘေးတော့ထည့်ပေးရမယ်ဘေးတော့တစ်တော့ထည့်မယ်တီချေတို့ကပြည့်ရခါမှာဆိုတချေတို့ကဒီမှာဆိုရင်ပကုံးကိုတိုင်းပြလိုက်တယ်။သူ့ပကုံးတိုင်းမယ်ဒီမှာလေးလက်မရှိဘူး။ပြည့်ရတဝက်မှမှတ်မယ်။နှစ်လက်မပါနော်။အဲ့ဒီနှစ်လက်မနဲ့တချေတို့ကဘီဘီမှတ်ကလေးနဲ့ကိုဆက်ပေးမယ်။ပြည့်ရခါမှာတချေတို့ကဒီမှာဆိုရင်သူ့ကိုခါတောက်လည်းပိတ်မယ်၊ဘေးတောက်လည်းပိတ်ပေးမယ်။ပြီးမှဒီပကုံးတောက်ကိုဖွင့်ပေးမယ်နော်။ဒါဆိုတချေတို့ကဂျီဟုံကြွားတဲ့တောက်ကိုရမှာဖြစ်ပါတယ်။ဒီချေတော့ဒီမှာဆိုသူ့ကဘေးတောက်ပေါ့နော်ဘေးတောက်တလမထည့်ပေးကြတယ်ပြောဒီမှာဒီတောက်ထည့်လိုက်ဒီညာခါတူသွားမှာဦးငကိုရှိရတောက်ထည့်တူသွားမှာဖြစ်တဲ့အတွက်အောက်ကိုသူ့ကိုခါမင်းအောက်ကိုဒီချေတော့နော်တလမလောက်ပို့ပြီးတော့ဆင်းပေးတာအမယ်ပြီးရကမှသူ့ချေတော့ဒီမှာဆိုသူ့တလမမြင်းလေးကိုပြန်ဆွဲပေးမယ်နော်ပြင်ခါတောက်လေးကိုပြန်ဖြည့်ပြီးတော့ဆွဲပေးမယ်ခါမင်းကိုဒီချေတော့ညှက်ထုတ်ပေးမယ်ပြည်ဒီမှာချေတော့တော့ဒီမှာဒီခါတော့ကဒီမှာတစ်ခါကိုဒီချေတော့ညှက်လိုက်မယ်ပြည်သူ့ကိုတိတ်ကပ်ပေးမယ်နော်တိတ်ကပ်မယ်ပြည်ဒီချေတော့ဒီမှာပေါ့ဘေးတော့ဘေးတော့လည်းဒီချေတော့ဒီမှာညှက်ပေးလိုက်မယ်ဒီဘေးတော့လေးလေးတစ်ချဲလို့နော်ပိတ်ကလေးနဲ့ကပ်ပေးမယ်ဒါတော့တစ်ချဲတော့ဒီမှာတော့မနော်ရင်ုံလေးနဲ့ကြွရတယ်ဒီမှာတစ်ချဲတော့ပြီးတဲ့အခါမှာဒီအခုံးတောက်ကိုညှက်ထုတ်ပေးမယ်အဲ့ဒီချေရောပကုံးတောက်ရပြီပေါ့နော်ဒါဆိုဒီပကုံးတောက်ကိုထည့်ပေးလိုက်ဦးမယ်အစားတော့အောက်ကနေဖြည့်ပြီးတော့အင်းဒီချေရောဒီတောက်လေးကိုခောက်ပေးတော့ဒီလိုလုပ်ပေးမယ်အင်းတော့ညှက်ထုတ်မယ်အောင်ဒီကျေတော့ပြန်ပြီးတော့ခောက်ပြီးမယ်နော်။ဒီမှာရင်းအောင်ကြွားတဲ့ပတံလေးဒီကျေတော့ရပါပြီနော်။